Vivo V23 လို့ပြောလိုက်တာနဲ့ကျွန်တော် design ဆက်ဆန် color လန်းလန်းနဲ့ selfie camera မိုက်တဲ့ဖုန်းတွေအရင်ဆုံးပြေးပြီးတော့မြင်ကြတယ်အခုအသစ်ထွက်လာတဲ့ Vivo V23 မှာဆိုလို့ရှိရင် color ပြောင်းလဲရတဲ့ကြောပတ်ပါထည့်ပေးလာပြီဆိုတော့အဲ့မတိုင်ခင်ကလေးကဒီ V23 ရဲ့ leak ပုံတွေကျွန်တော်မြင်ခဲ့ရပါတော့သူ့ design ကိုတော်တော်လေးသဘောကျခဲ့ design ကိုလုံးဝ refresh ပြန်လုပ်ပေးလိုက်တယ်အဲ့ကလေးကကျွန်တော်စမ်းပြီးတော့သုံးကြည့်ကြတယ်ဆိုတော့အခုတော့ကျွန်တော်လက်ထဲကို Vivo V23 series ရဲ့ V23 5G ရော V23e ရောရောက်လာပြီဆိုတော့သူတို့ရဲ့ design color တွေဘယ်လိုရှိမလဲကျွန်တော်ဒီချက်လောက် show လိုက်အောင်တော်လေးကိုမှတော်လေးကိုတိတ်တိတ်တက်တက်ရှိတယ်။ဒါ Vivo ဒီကတော့ respect ပေးရမယ်။သူ့ design ကလုံးဝကိုကျွန်တော်တို့မြင်မှုခဲ့တဲ့ Vivo ဖုန်းတွေတခြားစီပဲ။ဒါထဲမှာကန်ရရလဲအရန်အောင်မှ feeling ကတော်လေးကိုမိုက်တယ်။ဆိုတော့ဒီဖုန်းကိုကျွန်တော်များများကိုပြကြည့်ပြီးပြီ။ပြကြည့်လိုက်တဲ့လူတိုင်းကလည်းသဘောကျကြတယ်။သူ့ရဲ့ဒီ boxy ဆန်တဲ့ design လေးရဲ့ဒီကြောဘက်က matte finish လို့ back cover လေးရဲ့ဆိုတော့ကန်ကြည့်အောင်လည်းမဟုတ်ဘူး။မြင်ရလဲတော်လေးကိုမှလှတယ်သူရဲ့အယောင်ကဒီ intro ထဲမှာကြည့်မယ်ဆိုလို့ရှိရင်အမဲအောင်လို့မြင်ရပါမယ်ကျွန်တော်နေအောင်နဲ့ထွက်လိုက်မယ်ဆိုရင်နည်းအပြာဘက်လေးတန်းနေရလို့တွေ့ရလိမ့်မယ်ဒါလေးကတော်တော်လေးကိုမှအထားကြရလို့ပြောလို့ရတယ်ပေါ့ကင်မရာ setup ကလည်းကျွန်တော်အရှိက V21 V28 design နဲ့လုံးဝမတူတော့ဘူးဆိုတော့ကင်မရာ setup က3လုံးကိုထောင်းလိုက်ပဲဒါပေမဲ့သူဒီကင်မရာ band ပေါ့နော်ဒီကင်မရာ housing ကနည်းနည်းလေးပို့ပြီးတော့ကြီးလာတယ်ဒီနေရာနည်းနည်းတော့နည်းနည်းလွတ်နေဒီနှစ်ခုကနည်းနည်းလေးထပ်ပြီးတော့ချုပ်လိုက်ပြီးရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ထင်ဒါပေမဲ့ surface ပေါ်မှာကျွန်တော်စပွဲပေါ်မှာချတဲ့ခါမှာပို့ပြီးတော့အဆင်ပြေသွားတယ်စိတ်မကောင်းဆိုတာနဲ့ပဲဒီကောင်ကတော့ color changing back နဲ့ကောင်မဟုတ်ဘူးเนาะ color changing back နဲ့ကသူရဲ့ဒီရွှေအောင်ကို color လေးပေါ့ဒီကောင်ရဲ့ color ကိုတော့အခုတော့တော်တော်လေးကိုသဘောကျနေပြီအဲ့တော့အမဲရောင်ကပြောမှဆိုတည်ငြိမ်နေကျွန်တော် tag ဒီ smartphone တွေနဲ့ပို့ပြီးတော့ live ဖက်တဲ့အကြောင်းပေါ့ဆိုတော့ယောက်ျားလေးတွေနဲ့လည်းပို့ပြီးတော့မှလက်ထဲမှာကိုင်းရလဲအဆင်ပြေတယ်ကြည့်ရလဲအမြင်လှတယ်ပေါ့ဒီနှစ်ကတော့ပြောရမယ်ဆိုလို့ရှိရင်2022ကတော့4000ဆက်ဆန်ဖုန်းတွေရဲ့နှစ်လို့ပဲပြောရမယ်ဆိုတော့ဒီ4000ဆက်ဆန် boxy design ကိုသဘောကျတဲ့အတွက်ကျွန်တော်တို့ကတော့ဒီလိုဖုန်းတွေများများဆဆထွက်ပါသေးလို့ပဲပို့ပြီးဆူတောင်းမိတယ်ဆိုတော့ design ပိုင်းမိုက်သလို base quality ကလည်းအားရဖို့ကောင်းတယ်plastic တော့ plastic ပဲဒါပေမဲ့တော်တော်လေးမာပြီး steady ဖြစ်တယ်ပေါ့နော်နောက်ပြီးတော့ကြောဘက်ကဒီ matte finish လိုမျိုးဖြစ်တဲ့အတွက်ကျွန်တော်တို့တောင်းလက်ဝဲရလုံးဝမထင်တာတောင်းမဟုတ်လက်ဝဲရတိတ်ကိုမထင်ဘူးအဲ့အတွက်ဖုန်း cover မတက်ဘဲနဲ့ကင်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ပေါ့ကာဗာမတက်ပဲကိုင်ကျင်စရာလေးပါဒီဖုန်းကလည်းပါတာဖြစ်တဲ့အတွက်ကာဗာကြီးတက်လိုက်ရင်သူ့ရဲ့အလှရောဒီဖုန်းရဲ့ form factor economic ရောအလကားဖြစ်သွားလိမ့်မယ်အဲ့တော့ဒီကောင်ကာဗာမတက်ပဲကိုင်တာပို့ပြီးတော့မိုက်တယ်ဆိုတော့ design ဘိုင်းနဲ့ base quality ဘိုင်းတော့လုံးဝအားရတယ်ဆိုတော့ display ပဲသွားလိုက်အောင် display မှာတော့ 6.44 inch ရှိတဲ့ AMOLED display ကိုသုံးပေးထားတယ် HDR10 plus နဲ့ 90Hz refresh rate support ပါတယ်ဆိုတော့ကြည့်ရတော့ viewing angle လေးတွေတော်တော်လေးအဆင်ပြေပြီ color လေးကလည်း sharp ဖြစ်တယ်အရင် contrast များနေပါတယ်မရှိဘူး crisp ဖြစ်ပါတယ်ကြည့်ရတယ်ဆိုတော့သူ့ရဲ့ display ရဲ့ဒီရှေ့က selfie camera တော့ပြောမှဆိုလို့ရှိရင်jewel water drop notch ပေါ့နော်ဘာလို့အဲ့လိုဖြစ်သွားတာလဲဆိုတော့သူက selfie camera ကို jewel selfie camera သုံးပေးထားတယ်ဆိုတော့50 megapixel lens ပြင်8 megapixel ultra wide ပါထည့်ပေးထားပါသေးတယ်ဒီ ultra wide တွေကပြောမှဆိုလို့ရှိရင်ကျွန်တော်တို့ဒီကြောဘက်မှာနေမကပဲနဲ့ selfie camera မှာသုံးမယ်ဆိုလည်းအရန်အောင်အသုံးဝင်တဲ့ lens တွေပါကျွန်တော်တို့ group photo တွေပါရိုက်ချင်တယ်တကယ်ချင်းနေအများကြီး frame တစ်ခုထဲမှာတူထည့်ပြီး selfie ရိုက်ချင်တယ်ဆိုလို့ရှိရင် selfie stick တွေပါမလိုတော့ဘူးဖုန်းကိုနောက်ပြန်ရိုက်နေကြမလိုတော့ဘူးဒီ ultra wide နဲ့ကိစ္စပြတ်ပါတယ်ဆိုတော့အဲ့အတွက်ကိုထည့်ပေးထားပါဘောနော်အဲ့အတွက်အကြောင်းမို့လို့ selfie camera ကတော့နည်းနည်းလေးပို့ပြီးကြီးသွားတယ်ပေါ့ဆိုတော့နောက်တစ်ခုမိုက်တာသူ့ရဲ့ဒီအရှိရဲ့ selfie camera နဲ့ 4K video တွေရိုက်လို့ရတယ်
ဆိုတော့ကိုပါတော့ကိုဖုန်းနဲ့ကင်ပြီးတော့ vlog ရိုက်ချင်တဲ့သူတွေအတွက်ကတော့လုံးဝအဆင်ပြေတယ်ဆိုတော့ကင်မရာကြောင့်ဆက်သွားမယ်နောက်ပါကြောဘက်မှာ64 megapixel main camera ရဲ့8 megapixel ultra wide ရဲ့2 megapixel depth sensor ရဲ့သုံးပေးထားတယ်ဆိုတော့ကင်မရာလည်း impressive ဖြစ်ဖို့ကောင်းတယ် f1.9 ဖြစ်တဲ့အတွက်အလင်းအားပို့ပြီးတော့ဝင်တဲ့အတွက်ဆိုတော့ daylight တွေမှာ detail ကောင်းနဲ့resolution တော်တော်လေးမြင့်နေပုံလေးရတယ် ultra wide ကတော့ပုံမှန်ပဲပေါ့နော်အရင်ကြီးရော trade rule ပြောကြရတော့တိတ်မရှိသေးဘူးပို in depth ကိုတော့ကျွန်တော် full review မှာပဲဆက်ပြီးတော့ပြောပါတော့မယ် battery ကတော့4200 mAh battery ကိုသုံးပေးထားတယ်ဆိုတော့ဒီလိုပါလွာတဲ့ form factor ရှိတဲ့ဖုန်းတုံးတော့ကတော့4200ပြောမှဆိုအရင်ကြီးနေတဲ့ထဲမှာမပါဘူးပေါ့ charging speed ကတော့44 watt ဖြစ်တဲ့အတွက်ဒီ battery ကပြောမှဆိုလို့ရှိရင်တနိုင်မပြည့်တပြည့်လောက်လေးမှပြန်ပြီးတော့ပြည့်တယ်မယ်နောက်တစ်ခုကဖုန်းကပို့ပြီးတော့ပါလာဖြစ်တဲ့အတွက် headphone jack မပါတော့ဘူးအဲ့ဒီအတွက်ဘူးထဲမှာ adapter လေးတစ်ခုပါတယ်ဆိုတော့ MediaTek 990 5G ကိုသုံးပေးထားတယ် storage ဘိုင်းမှာဆိုလို့ရှိရင် RAM ကို 12GB တောင်ထည့်ပေးထားတယ်memory ကတော့ 256GB ပါဆိုတော့ဒီ RAM 12GB နဲ့မလုံလောက်ဘူးဆိုလို့ရှိရင်လည်း virtual အနေနဲ့ဒီ 256GB ထဲကနေ 4GB ယူပြီးတော့ထပ်ပြီးတော့သုံးလို့ရတယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်စုစုပေါင်း RAM 16GB လောက်ထိပါတယ်လို့တော့ပြောလို့ရတယ်ဆိုတော့ဒီကောင်ကပြောမယ်ဆိုလို့ရှိရင် CPU ရော GPU ရော performance တော်တော်လေးကောင်းတဲ့ထဲမှာပါပါတယ်ဆိုတော့ Antutu benchmark ထဲမှာဆိုလို့ရှိရင်လည်း4သိန်းခွဲလောက်ရထားရဖြစ်တဲ့အတွက်တော်လေး strong ဖြစ်တဲ့ chipset ပေါ့6 nanometer နဲ့ဖြစ်တဲ့အတွက် battery efficient လည်းအရင်က12 nanometer MTK chipset တွေပို့ပြီးတော့ကောင်းလာတယ်ဆိုတော့အဲ့အတွက် multitasking မှာတော့လုံးဝ flan ပါပဲဆိုတော့ Vivo V23 5G design color big quality အရန်အားရတယ်အရန်သဘောကျတယ်ဘောက်စီ design တွေကြိုက်တဲ့အတွက်ဒီဖုန်းကိုကျွန်တော်လေး impress ဖြစ်တယ်ပြောမှဆိုလို့ရှိရင်ကျွန်တော် leak ပုံတွေမြင်ထားတဲ့ထက်ကမှအပြင်မှာကင်ကြည့်ရပို့ပြီးတော့မှမိုက်သေးတယ်ပါလဲပါတယ်ပေါ့လဲပေါ့တယ်189 gram ပဲရှိတယ်ဆိုတော့ဒီ V23 5G ကဘယ်လိုအတွက်ဖြစ်လာမလဲဆိုတော့ဖုန်းကိုပေါ့လေးပဲကင်ကျင်တယ် cover နဲ့တက်ပြီးမကင်ကျင်ဘူးအဲ့လိုလူတွေအတွက်ဖုန်းဝယ်မယ်ဆိုလို့ရှိရင်ထိတ်ဆုံးကထည့်စဉ်းစားမယ်ထဲမှာပါလာပြီဆိုတော့ကျွန်တော်ကတော့ Vivo V23 5G ကိုတော်တော်လေးကိုကြွေနေပြီအထူးသဖြင့်ဒီ black color လေးပေါ့ဆိုတော့ gold color တော့မမြင်ရသေးဘူး black color လေးကိုပို့ပြီးတော့မှကြွေနေမိပြီဆိုတော့ gold color မြင်တော့ဘယ်လိုနေမလဲမသိဘူးဆိုတော့ okay သူကနောင်တော့ဖြစ်တဲ့ V23e လေးကိုဆက်ပြီးတော့သွားလိုက်အောင်ဒီကောင်ကပြောမယ်ဆိုလို့ရှိရင်တော့ဒီ share track ခဲ့တဲ့ Vivo V series ရောနဲ့နောက်ပြီးတော့ Y series ပေါ့နော် Y series မှာဆိုလို့ရှိရင် Y23s လို့ပေါ့နဲ့ design ဘိုင်းမှာတော်တော်လေးကိုဆင်နေပြ design language ပေါ့နော်အထူးသဖြင့်ဒီဘေးပေါင်လေးပေါ့ဘေးပေါင်လေးရယ်နောက်ပြီးတော့သူ့ရဲ့ဒီ color လေးပေါ့သုံးထား color လေးကဒီကျွန်တော်အရှိမကျွန်တော်မြင်မှုခဲ့တဲ့ color လေးနဲ့တော်တော်လေးမှဆင်တယ်ဒီကောင်လေးနေအောင်လေးထဲမှာကြည့်မယ်ဆိုရင်တော်တော်လေးလှတဲ့ color လေးမှာပါတယ်တိတာနဲ့ကွာခြားသွားတာပြောမယ်ဆိုလို့ရှိရင်တော့ camera setup လေးပါ camera setup ကအရင် series မှာတော့camera 3 cam ပုံစံထည့်ပေးထားတယ်ဒါပေမဲ့အခုတော့အတန်းလိုက်ဖြစ်သွားပြီဆိုတော့ display မှာလည်းဒီ V23 5G နဲ့အတူတူပဲဖြစ်တဲ့ 6.4 inch ရဲ့ AMOLED display ပဲသုံးပေးထားတယ် 60Hz ပဲ water drop notch နဲ့ပါwater drop notch နဲ့ဆိုပေမဲ့ V23 လိုပဲ selfie spotlight လည်းမပါဘူးသူမှာ aura face light ပဲထည့်ပေးထားတယ်ဆိုတော့သူက fingerprint ကတော့ AMOLED ဖြစ်သွားတဲ့အတွက် in display fingerprint ကိုသုံးပေးထားတယ် CPU ဘိုင်းမှာဆိုလို့ရှိရင် MediaTek ရဲ့ Helio G96 ကိုသုံးပေးထားတယ်12 nanometer processor နဲ့ပါ storage အနေနဲ့သူ့မှာလည်း RAM 8GB storage က 128GB ထည့်ပေးထားတယ်RAM virtual RAM အနေနဲ့ 4GB ထပ်ပေါင်းပေးထားတယ်ဖြစ်တဲ့အတွက်ပြောမှဆိုစုစုပေါင်း 12GB နီးပါးလောက်ရှိတယ်battery မှာလည်းဒီကောင်းလိုပဲ battery ပမာဏနည်းနည်းတော့နည်းတယ်4050 mAh battery ကိုပဲသုံးပေးထားတယ်ဖုန်းပါတဲ့အတွက်ဒီလောက် battery ပဲထည့်ပေးထားတာပေါ့ဒါပေမဲ့ charging speed ကတော့ V23 5G တိုင်းပဲဒီကောင်းမှာလည်း44 watt ပါလာတယ်ပြောမယ်ဆိုလို့ရှိရင်ဒီ V23e က V23 5G နဲ့တော်တော်များများမှာ specs တွေတူတယ် selfie camera မှာလည်း V23 5G ရဲ့50 megapixel lens ကိုပဲဆက်ပြီးတော့သုံးပေးထားတယ်နောက်ပြီးတော့အနောက်ဘက်ကကြောဘက် camera လည်းလုံးဝအတူတူပဲ64 to 8 megapixel ဒီ triple camera setup ကိုပဲပြန်ပြီးသုံးပေးထားတဲ့အတွက်အရှေ့ဘက်ကောအနောက်ဘက်ကော camera ဘိုင်းကတော်တော်လေးကို impressive ဖြစ်ဖို့ကောင်းတယ်ဗီဒီယိုလည်း 4K 30fps အမြင့်ဆုံးအရှေ့ရောနောက်ကောရိုက်လို့ရတယ်ဒါကတော့ Vivo ရဲ့နောက်ဆုံးသစ်ထွက်ထားတဲ့ V23 series ရဲ့က V23 5G နဲ့ V23e ပဲဖြစ်ပါတယ်ကျွန်တော်တို့ဒီ V23 5G ရဲ့ design ရော color ရောလက်ထဲမှာကိုင်းရတဲ့ feeling ရောအရန်ကိုကြွေနေပြီဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးဘာတွေများထပ်ပြီးတော့သိကျင်သေးလဲအောက် comment မှာဝင်အောင်မြင်သွားလို့ရပါတယ်ဆိုတော့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်သိမကြခင်မှာ full review နဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲ see ya